ဟုတ်ဗျာဒီနေ့ကတော့လူကြီးမင်းအခုလက်ရှိမှာဆင်းရဲနေလားချမ်းသာနေလားအဲ့နှစ်ခုကကိုရွေးချယ်ရဖြစ်တာပဲခင်ဗျဆင်းရဲခြင်းဆင်းရဲမှာပဲခင်ဗျချမ်းသာခြင်းချမ်းသာမှာပဲဟိုခေတ်ကြောင့်မို့ဒီခေတ်ကြောင့်မို့ကာလာမကောင်းလို့ဘာညာတွေမပြောနဲ့ဆင်းရဲခြင်းအဲ့လိုစင်ကြီးတွေပေးပေါ့ဗျာချမ်းသာခြင်းကတော့ချမ်းသာခြင်းနဲ့ဆိုရင်ရတယ်ဘယ်ခေတ်နေနေရတယ်ဟိုဒီခေတ်မထားနဲ့ဟိုအရင်တားတဲ့ဆိုးတဲ့ခေတ်တွေတုန်းကတော့မှစီးပွားရေးကလောက်ရသေးတာအခုအချိန်ကြီးဗျာအခုနိုင်ငံရေးအခြေအနေနဲ့ဆိုပြီးတော့စင်ကြီးတွေမပေးနဲ့ခဏညခဏချမ်းသာခြင်းလားချမ်းသာခြင်းနဲ့ဆိုရင်ချမ်းသာတဲ့လမ်းကိုရွေးပါချမ်းသာတဲ့လမ်းကိုရှောက်ပါချမ်းသာအောင်ပတ်စံရအောင်ကြံမစီးပါဘယ်သူမှပိတ်မထားဘူးဟဲ့အောင်မဲချမ်းသာရအောင်ကွာလို့ပိတ်မထားဘူးအဲ့တော့ကိုကြိုးစားရင်ကြိုးစားတယ်လို့ဘယ်ရမဆိုဖြစ်ပါတယ်ဗျာခင်ဗျချမ်းသာခြင်းနဲ့ဆိုရင်လေချမ်းသာမယ်နီလန်းကိုရွေးပါအားကြောင့်မို့ချမ်းသာခြင်းရင်ချမ်းသာတဲ့နီလန်းကိုရွေးချမ်းသာတဲ့လမ်းကိုရှောက်ကိုကအစနဲ့ကိုခေါင်းကကိုစဉ်းစားဉာဏ်ကိုချမ်းသာခြင်းနေပြီဆိုလို့ချင်းရင်ချမ်းသာတဲ့လမ်းကိုရှားအဲ့တော့တစ်ခါမဟုတ်နှစ်ခါမဟုတ်တွေ့ကိုတွေ့တယ်ဗျတွေ့လို့ချင်းအဲ့ချမ်းသာတဲ့လမ်းပေါ်ရောက်သွားရင်ချမ်းသာတဲ့လူဖြစ်သွားမှာပဲအဓိကကတော့အစာလေးပေါ့ဗျာအစာလေးကတော့ခတ်မှာပေါ့ရှာရမှာပေါ့ရှာလို့တွေ့သွားရင်လေညံပါတယ်ချမ်းသာတယ်ဆိုတာခုခေတ်ကြီးတဲ့အားတောင်လွယ်သေးတယ်အားကြောင့်မို့ဆင်းရဲနေလားချမ်းသာနေလားကိုယ်မှဆွေးနွေးတော့ပါအောင်ဆင်းရဲခြင်းချမ်းသာခြင်းရင်ကိုယ်ကိုရွေးချယ်ပါဟုတ်ကဲ့ဒါပါပဲဗျာ